င်္ဂလာပါအိမ်ပြန်လန်း channel ကနေကြိုဆိုလိုက်ပါရနော်တီဗီရီယိုမှာတော့ကျွန်တော်တို့ channel ကနေမျှဝေပေးနေတဲ့ဂျီနိုဆိုက်အကြောင်းအရာနဲ့ပတ်သက်ပြီးတော့အခန်း3ကိုတီဗီရီယိုမှာဆက်လက်ပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်ရှင်ဘလို့အကြောင်းအရာဖြစ်မလဲဆိုတော့အလုံးမဲနားဆင်လေ့လာကြည့်အောင်ဒေါက်တာမြင့်စောရေးသားထားတဲ့ဂျီနိုဆိုက်အခန်း3မတူသူမရှိသည့်ကဘာကိုတိဆောက်ရန်နေရဲကမ်းများဖန်တီးခဲ့ကြခြင်းတပ်ဖြတ်မှုဂျီနိုဆိုက်ကျူးလွန်ရန်ဆွဲဆောင်မှုသည်ရှေ့ကာလကြာမြင့်စွာကပင်ရှိခဲ့သည်ဟုဆိုနိုင်ပါသည်လူသမိုင်းတစ်လျှောက်တွင်အမျိုးမျိုးသောလူမျိုးရုံးတုပ်တင်မှုများဖြစ်ပွားခဲ့ပါသည်အများစုသောလူမျိုးရုံးတုပ်တင်မှုတို့မှာစိတ်ကူးယဉ်နိဗ္ဗာန်ယူတိုပီးယားတည်ဆောက်ရန်ကြံ့ဝင်ရာမှပေါ်ထွက်လာရပါသည်စိတ်ကူးယဉ်ကဘာစိတ်ကူးနိဗ္ဗာန် UTOPIAယူတိုပီးယားဟူသောဂရိဘာသာစကားသည်တကယ်မရှိသည့်နေရာ no place ဟူ၍အဓိပ္ပာယ်ရပါသည်စိတ်ကူးဖြစ်ပုံဖော်ထားသောပဋိပက္ခမရှိသည့်နေရာဖြစ်ပါသည်ကိုနှင့်တူသူများသာရှိသောလူဖွဲ့စည်းမိမိနှင့်မတူသောလူမျိုးဘာသာအသားအရခံယူချက်ရှိသူတို့မပါဝင်သောစိတ်ကူးနိဗ္ဗာန်လူဖွဲ့စည်းကိုရှေးဥကဘာကပင်တိဆောက်လူခဲ့ကြသည်မိမိနဲ့မတူသူများတနည်းအားဖြင့်စန့်ကျင်ဘက်မရှိသည့်နေရာသည်ကဘာကဘောကနိဗ္ဗာန်ပုံဖြစ်လိမ့်မည်မတူကွဲပြားသူများမလူလားအပ်သူများစန့်ကျင်ကွဲလွဲမှုများကိုချိန်မုံလိုက်လျင်ရန်သူဆိုသည်လည်းရှိတော်မည်မဟုတ်ထို့သို့သောလောကနိဗ္ဗာန်တိဆောက်ရန်စိတ်ကူးရင်အိမ်မက်သည်လူတို့၏စိတ်နှလုံးကိုဆဲဆောင်နိုင်စွမ်းရှိပါသည်လူသားတို့သည်ညီရင်းကိုပမာချစ်ကြည်သည့်ကဘာလောကWord of Brotherhood ကိုလူလားကြသည်မဟုတ်ရန်သူမရှိသည့်ကဘာ Word Without Enemies ကိုတိဆောက်လူနေကြခြင်းဟုတွေးကြည့်ရသည်မှာထိတ်လန့်စရာကောင်းပါသည်ကြပြချာနာမှုမရှိတူညီသူများအားလုံးအတွက်သာတည်ထောင်ဖြစ်သောစိတ်ကူးနိဗ္ဗာန်တိဆောက်ရန်ရည်ရွယ်ချက်ဖြင့်လူသမိုင်းသည်တွေးဆွန့်ခဲ့ပေါင်းများလာပါပြီလူသားမျိုးနွယ်အဖြစ်တည်ရှိနေသည်ဒီကပင်အံ့အားသင့်စရာဖြစ်ပါသည်နာဇီဂျာမန်တို့သည်ဂျူးများ၊ဂျစ်ဆီများနှင့်ကိုလက်အင်ကာချုပ်တဲ့သူများမပါဝင်သည့်အာရီယန်မျိုးနွယ်တို့၏နိုင်ငံကိုတိဆောက်ရန်လူမျိုးရုံးတပ်ဖြတ်မှုများကျူးလွန်ခဲ့ပါသည်။ကမ္ဘောဒီးယားမှခမာနီတို့သည်ပြပဩဇာလွှမ်းမိုးခံရသူများ၊မြို့နေလူတန်းစားများ၊တော်လန်ရေး၏ရန်သူတော်များဟုယူဆသူတို့ကိုရှင်းလင်းခြင်းအဖြစ်နိုင်ငံသစ်ကိုတုံ့ညာတောင်ရနှစ်မှစတင်ရန်ရက်ဆက်မှုများစွာကျူးလွန်ခဲ့ပါသည်။ Turkey Ottoman Empire တွင်လူမျိုးပါတာမတူသော Armenian တို့အတွက်နေရာမရှိစေရဟုတတ်မှတ်လိုက်သောအခါတိုင်းနှင့်ချီသည့် Armenian တို့မျိုးတုံးတပ်ဖြတ်မှုနှင့်ကြုံခဲ့ရသည်။လူမျိုးတုံးတပ်ဖြတ်မှုတွင်စိတ်ကူးယဉ်နိဗ္ဗာန်တိဆောက်ရန်အထိမမြင့်မားသောနိုင်ငံသည့်ကြံ့ရချက်များစွာပါဝင်နေသည်မှလည်းအမှန်တမ်းဖြစ်ပါသည်။ဒါရန်နေသောလူသက်ကောင်များတွင်အနိုင်ထက်ပြုရန်နှင့်လူရရန်ထက်ပုံမသောစိတ်ကူးစိတ်တန်ရှိခြင်းမှရှိလိမ့်ပါမည်။တို့ရရင်တို့ထို့ထို့သောနိုင်ကြသည့်စိတ်ဆန္ဒသက်သက်ဖြင့်လူမျိုးတို့တက်ပြတ်မှုမဖြစ်ပါ။လူမျိုးတို့တက်ပြတ်မှုသည်အစုံစုံတန့်စင်ရေးလုပ်ငန်းဖြစ်လေရှိပါသည်။လူရည်ကျင်းမှု၏စီးပောင်များကိုချိုးပေါက်ကျူးလွန်ရမည်ရက်ဆက်မှုများအတွက်တိမှသည့်အတ္တနှင့်တုံအားများလည်းလိုပါသည်။မြဝန်းထားသည့်စိတ်ကူးယဉ်နိဗ္ဗာန်ပေါ်အတွက်လွန်ကျူးရခြင်းမျှသာဟု၍မိမိကိုယ်ကိုတဏှာထိုးထိုးခွင့်ပြုပေးလိုက်ရန်လိုအပ်ပါသည်။သူစီလူမျိုးတို့ကိုရဝန္ဒာနိုင်ငံမှဖယ်ရှားရန်ရည်ရွယ်သောလူမျိုးတို့တပ်ဖြတ်မှုတွင်ရက်တရာအတွင်းနေ့စဉ်လူ 9,000 မျှအသက်ခံခဲ့ရသည်။လူမျိုးဘာသာတူသောညာလဲသဘောထားကွဲလွဲသူဖြစ်နေရင်စိတ်ကူးယဉ်နိဗ္ဗာန်ပုံနှင့်တင့်တော်သိမရှိသည့်အတွက်အချိန်မုန်းခံကြရသည်။အနာဂတ်နိဗ္ဗာန်ဘုံသည်တသွေးတသင်တဲတူညီသူများအတွက်သာဖြစ်သည်လူမျိုးတို့တပ်ဖြတ်မှုများသည်အာနာဩဇာရှိသူများ၏ညွှန်ကြားချက်အမိန့်များဖြင့်စတင်ပါသည်ရုပ်မြင်သံကြားရေဒီယိုစသည့်လူမှုဆက်သွယ်ရေးလမ်းကြောင်းများမှအမုန်းလွှမ်းခြုံသောဟောပြောတိုက်တွန်းချက်တို့ရှန့်ကျလာပါသည်ရောရှက်ငြိမ်းချမ်းမှုများကိုအဆုံးစွန်နီးအားဖြင့်အလျင်အမြန်တန့်စင်ရန်လိုသည်ဟုသောတော်အပင်းမှုများအစင်မပြတ်ထွက်ပေါ်လာပါသည်။မုံတိုင်းအပြီးတွင်အရာအလုံးတည်ငြိမ်၍
Soyun Buene, Yandu Gindo Neban Bongo, Chongyam Yihu, Luta Yania, Mount Nenduga, Grip Yuke Jabalini, Lemaya Sati Ajansi, Pumurugo, Mangandi Luyan Yapje, Gonten, Jabalini, Timotilane Menihu, Tripe Sanjan Dumia Atandile, Neban Bong Tisawye Simangai, Chenta Muna Yasamunya Outre, Piauque, Jayabadi, Luruin, Tilago Sokan Yue.Pawago Tisau Pandi Mi Hudo, Say Teni, the Kureta, Shine de Maho. Somo and I you lose it. Chimon Piazzi lose a yale, Shine de Hu. A man dying in Gia de Ma, Say Matamada, Pisia, Shibadi. It appeared Ludomai Sagabe, Shine Gedo, Lumuro, the Piamumiadi, Nasati Yazu. A tea. Light barn is a Chibadi.Such a maniago, Timon Shimmy, Seguy and Naban, Tisavi, Swissal Moodile, Jagan and I Shimmy, Pipadi, Lu and Jim Moody, to a giant called Dango, Jolo Naya, a same year younger, Josa, Juba Niawadi. An air on Apedo, Lu and Jim Moody, Yasa Yanza Munyago, Latin Canizan Machido, Tainido, Yubuya, the land lagget, the land line get late, the who soon I muddy, Yimitan at the late home than Nidubin, Quatazi.Lumu, Ludamu, Hudima, Takurida, Hudo, Kayamugo, Luda Kabarin, San Object, Tana and Gabi Chabadi, Ludara Gong de Kane, Shinta Motor, Lu Queen, Jatans and Yagule, Tama Akansi Gabi Chabadi, Kitty Kabarin, Lu Queen Yedi, Yungji, Guza, Ata, Naimu, Taku, Chalani Babi, Ludara and Rain, Bondu Nido, Santa Mutemo de Lamia, Shiami, Hudo.新疆人认得木阿波人，如果是以年轻人去提拔来呢？如大批前后到广东人木阿波人，旅游阿大爷，票价美嘛，啥的，皮子，希望能得上到各边红伢来是吧的，顾客也发达。早年牛奶啥的，每样啥的呢，上到各边红伢来是吧的。在我建议不怕吃的，木呢上到家呀老大，娘那老大。Sadi, Chitti, Gavia Mumiale, Shibadi, Ladami Miba, Tajiru, Puba, Sadi, Atengalan and Sando, Gavia Chitti Mumiale, Shibadi. Niti Luta Ugo Maso, Lumubata, Taya, the Pure Bore, Muti, the Zaka, Ponzan Quatapuredo, 1090, Taini Mishiba, Luta Uli, the Tain Nere, the Zonta Ui, Dadami, the Zonta Ui Miba, Yaya, the Ku, a Su, a Quailway.Long I went to Kuma Loda. Gita Anubinashin to Uprita. Bride up where Zita Kulo Abbey. Sadi, Solin Yabja Do, Chitty Murupia Shinta Niabadi. Pisani Ganjamaga Bila di Pisi. Pandi di Sau Yuya di Pisi. Gabia Tana Moody, Kawalokai, Pongtuni Mu Omui Chibadi. Madu Gabia Mumashi.Two dwell, say one quasia yandu machine. Two dwell, yan yam ye hudo, say go yen, neighbor, tisau yen. So all mumia, arti lale yen, lupezi takudi, ama sumia, sido, chinka lani be piabadi. Ludakabadi, sonly guepiazo, dishi nidi hu. Madumi mugo, gong you liza, chitti, nijaya bami. Nasa and lila vetari break that duty of changing or two by Jesu tomorrow, shame.